ယနေ့ခေတ်လို digital ခေတ်ကြီးထဲမှာဆိုရင် content ဖန်တီးခြင်းပညာရပ်တစ်ခုအားဆိုရင်လုပ်ငန်းတိုင်းအတွက်လေ့လာထားတဲ့နဲ့တက်မြောက်ထားတဲ့ပညာရပ်တစ်ခုအနေနဲ့ဖြစ်လာပါပြီကိုက content တွေကိုကောင်းကောင်းဖန်တီးရမယ်ဆိုလို့ရှိရင်အသက်မွေးဝမ်းကြောင်းပညာရပ်တစ်ခုအနေနဲ့ရပ်တည်လို့ရပါတယ်အဲ့တော့ဒီဗီဒီယိုလေးမှာဆိုရင် content creator တိုင်းစောင့်ကြည့်လေ့လာတဲ့ YouTube channel 5 ခုကိုပေါ်ပြပေးသွားမှာဖြစ်ပါတယ်content creator တယောက်အနေနဲ့အသက်မွေးမယ်ဆိုရင် content idea တွေဟာအမြဲစမ်းသစ်နေဖို့လိုပါတယ်အဲ့လို idea အစမ်းသစ်တွေပေါ်လာဖို့ကအမြဲတမ်းလေ့လာနေဖို့လည်းလိုပါတယ်ဘလို့ content အမျိုးအစားတွေကလေ့လာတင်တာလဲဘလို့ content အမျိုးအစားတွေကိုလူတွေကရှာလေးရှိကြတယ်ဘလို့ content အမျိုးအစားတွေကိုလူတွေကပို့ပြီးတော့စိတ်ဝင်စားမလဲဘလို့ content အမျိုးအစားတွေဆိုရင်လူတွေကမကြိုက်လဲဘလို့ content အမျိုးအစားတွေဆိုရင်လူတွေကခဏခဏပြန်ကြည့်ကြတယ်ဒါတွေက content creator တိုင်းအမြဲလေ့လာနေရမယ့်အချက်တွေဖြစ်ပါတယ်အဲ့တော့ digital marketing နဲ့ပတ်သက်တဲ့စောင့်ကြည့်လေ့လာရမယ့် channel 5 ခုကိုကျွန်တော်တို့ဖော်ပြပေးမှာပဲဖြစ်ပါတယ်ပထမဆုံး channel တစ်ခုကတော့𝚃𝚑𝚊𝚗𝚒 ပဲဖြစ်ပါတယ်သူကတော့အများစုနဲ့ရင်းနှီးပြီးသားဖြစ်ပါလိမ့်မယ်ဒီ channel ကတော့ motivation နဲ့ပတ်သက်တာတွေ financial နဲ့ business advice နဲ့ပတ်သက်တာတွေတင်ပေးနေတာဖြစ်တဲ့အတွက်အကျိုးရှိစေမယ့် channel လေးတစ်ခုဖြစ်ပါတယ်ဗီဒီယိုတွေ live တွေကြည့်ဖို့အချိန်မရှိသူတွေစိတ်မရှိတဲ့သူတွေတောင်သူ့ရဲ့အကျိုးရှိတဲ့ motivation နဲ့ top ဗီဒီယိုတွေ live event တွေကိုကြည့်ဖြစ်တဲ့အတွက်သူ့ရဲ့ဗီဒီယိုနဲ့ talk တွေက view ရမ်းများနေတာဖြစ်ပါတယ်ဒီ channel လေးကိုလေ့လာမယ်ဆိုလို့ရှိရင် content idea တွေအများကြီးရရှိစေပြီးတော့အကျိုးအများကြီးရှိစေမယ့် channel လေးတစ်ခုဖြစ်ပါတယ်နောက် channel လေးတစ်ခုကတော့ Viral Tracy ရဲ့ channel လေးပဲဖြစ်ပါတယ် subscriber 1.44 million ရှိပြီးတော့ Canadian motivational speaker တယောက်ဖြစ်ပါတယ်သူကနှစ်ပေါင်းများစွာအတွေ့အကြုံနဲ့အသိပညာတွေပေါ်မူတည်ပြီးတော့ leadership နဲ့ပတ်သက်တာတွေ selling နဲ့ self-esteem goal strategy creativity နဲ့ success psychology နဲ့ပတ်သက်တဲ့အကြံဉာဏ်ကောင်းတွေကိုပေးနေတဲ့ channel တစ်ခုဖြစ်ပါတယ် Repeat these affirmations, the better you'll feel. It won't take long before you feel. နောက်တဲ့ channel လေးတစ်ခုကတော့စာဖတ်ပြည့်သက်တော်တော်များများနဲ့ရင်းနှီးပြီးသားသူတယောက်ဖြစ်တဲ့ Robin Sharma ရဲ့ channel လေးပဲဖြစ်ပါတယ် When I work with the billionaires and the titans of industry and the Hollywood superstars Robin Sharma ဆိုလို့ရှိရင် The Man Who Sold His Ferrari စာအုပ်ကို1998ခုနှစ်မှာထုတ်ဝေခဲ့ပြီးတော့တန်းနဲ့ချီရောင်းချခဲ့ရတဲ့စာအုပ်တုပ်လည်းဖြစ်ပါတယ် No One Bestseller စာအုပ်တုပ်လည်းဖြစ်ပါတယ်ဒီစာအုပ်လေးကဆိုရင်ကျွန်တော်တို့မြန်မာပြည်မှာဆိုရင်လည်းဆရာမိုးရှင်းဘာသာပြန်ပြီးတော့ရေးသားထားတဲ့ Ferrari လမ်းခွဲဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ် Robin Sharma ဆိုရင် leadership နယ်ပယ်ထဲမှာ bestseller စာအုပ်ပေါင်း15 အုပ်ထိရေးသားခဲ့တဲ့ရှင်းနေဟောင်းတဦးလည်းဖြစ်ပါတယ်သူဟာကမ္ဘာထိပ်တန်း leadership expert တဦးဖြစ်ပြီးသူ့ရဲ့ Sharma Leadership International INC နဲ့အတူ Nike GM နဲ့ Microsoft တို့လိုကုမ္ပဏီတွေနဲ့လက်တွဲလုပ်ကိုင်နေသူတဦးလည်းဖြစ်ပါတယ်သူ့ရဲ့ channel မှာဆိုရင်ကိုယ့်ရဲ့စီးပွားရေးတစ်ခုကိုကိုယ်တိုင်ကင်တွယ်လာနိုင်ဖို့စီးပွားရေးသမားချင်းချင်းချိတ်ဆက်နိုင်ဖို့အတွက် content ကောင်းနေနဲ့သူ့ရဲ့အတွေ့အကြုံအသိပညာတွေကို sharing လုပ်ပေးထားတာဖြစ်တဲ့အတွက် subscribe လုပ်ထားပြီးတော့လေ့လာတဲ့ channel လေးတစ်ခုဖြစ်ပါတယ်နောက်ထပ် channel တစ်ခုကတော့ 𝚑𝚑𝚊𝚗𝚒 ရဲ့ channel တစ်ခုပဲဖြစ်ပါတယ် 𝚑𝚑𝚊𝚗 ဆိုလို့ရှိရင်2006ခုနှစ် YouTube စပေါ်လာတဲ့က business channel တစ်ခုကိုတည်ထောင်နိုင်ခဲ့သူဖြစ်ပါတယ်သူ့ရဲ့အဓိကလမ်းကြောင်းကတော့ video marketing ဖြစ်ပြီးတော့သူအောင်မြင်ခဲ့တဲ့ online marketing ရဲ့အကြောင်းကိုအမြဲဝေမျှပေးလေ့ရှိပါတယ် You have to really bring it into perspective is what လူတွေကိုကောင်းမွန်တဲ့အောင်မြင်ရေးဗျူဟာတွေနီးပရိယာယ်တွေအကြောင်းတင်ပြပေးတတ်တာမို့လက်လွတ်မခံတဲ့ channel တစ်ခုဖြစ်ပါတယ်နောက်ဆုံး channel လေးတစ်ခုကတော့ 𝚑𝚑𝚊𝚗𝚒 ရဲ့ channel လေးပဲဖြစ်ပါတယ်။သူကတော့ YouTube မှာအမြဲတမ်း active ဖြစ်နေပြီးတော့အထောက်အကူဖြစ်စေတဲ့ content အသစ်တွေကိုအမြဲတမ်းတင်ပေးနေတဲ့ creator တွေကတယောက်ဖြစ်ပါတယ်။သူ့ရဲ့ channel မှာဆိုရင် photography, graphic design, unboxing video, social media, blogging, YouTube business နဲ့အခြားစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးလိမ့်ရှိပြီးတော့ digital marketing နဲ့ပတ်သက်တဲ့အကြံဉာဏ်ကောင်းတွေလိုချင်နေဆိုရင်တော့အမြဲစောင့်ကြည့်နေတဲ့ channel ကောင်းလေးတစ်ခုဖြစ်ပါတယ်။ What is the price of your word? အခုဆိုရင်တော့ content creator တိုင်းစောင့်ကြည့်လေ့လာတဲ့ YouTube channel 5 ခုကိုတည်သွားလောက်ပြီးထင်ပါတယ်ကျွန်တော်ရဲ့ channel လေးဆိုရင်ဘူးတုဒရစရာတွေ digital marketing နဲ့ပတ်သက်တဲ့အကြောင်းအရာတွေနည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးဖို့တောင်းဆိုပါတယ်ကျွန်တော်တို့ရဲ့ယခုတင်ဆက်သွားတဲ့ဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးတစုံတရာရှိခဲ့တယ်ဆိုရင်ဒီဗီဒီယိုလေးကို like လုပ်ပေးခဲ့ပါဦးအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ